ကျမမြင်လို့ရတဲ့အမျိုးသားလေးကိုကျမခေါ်တဲ့အခါထူးတာလေးကဗျာတဲ့သူချစ်ခင်စတိုင်လောက်ပြမယ်နော်ကောင်းတော့ကောင်းစစ်ပြပါလားဒီနော်ဦးဆယ်မပြေနောက်ကြရပါလေဦးဆယ်မပြေကိုကိုတော့ဆင်ပြေပါပဲကိုကိုကိုနော်ကိုကိုအစင်မသိကိုကိုအစင်မြေမောင်တော့အစင်ပြေမှာပဲမာမောင်လို့ဆယ်မပြေကိုမအောက်ပါရချင်းနဲ့မပြေဆုံးမအောင်အဲ့လိုမျိုးပွားမျိုးတမနေချင်ပါဟာတော့နင်းညူခွာပါလေကိုဤဆယ်မပြေပါမောစင်မပြေဒီတိုင်းနေရာပဲကောင်းပါလေတေငရဲတွေလက်ကြီးကုန်ပါညော့သူငရဲချစ်တော့ခံရမှာ